नेपाली हुँ के भन्दले भनि खुलो सके चौसाउ नेपाली कुएमा चिमा मबिरा कब्या तुनो खायारे ट्वे अछुवे चिनी वान्या गुयु बारे लु ओके भ्या मबिरा टैछुरे अनुपिण्या महाहोत्रासी हु तुवे तौसौ न्यारे होरिया अकु दक्कतो चौनो दाजिम्या श्विनला आया सामीवेजी औण्या बासे सामीवे औण्या बासे अपोन तवेनी मिठले रे ओके सी मबिरा गा थारा सुटाउ मारे सी ခမောင်းကိုလွှဲချင်မြန်မာလူကောင်မလေးတို့မယူဘူးထင်နေဗျသူပြောတာပြောတာမဘီလားရှင်ဦးလေးကိုမမမပြောစမ်းဟုတ်ကဲ့ဦးဒီတက်ကတူအကြောင်းသားတွေမှာမင်းရဲ့အဆက်တော့ပန်းနေပြီထင်နေဟုတ်ကဲ့ဒါပေမဲ့အညီမင်းသမီးများကိုချစ်သူအဖြစ် ကျမတို့အငိမ့်အမိငင်းကြီးဒီပါတီမမျက်ရင်တချင်ဟာအင်မတန်မှမှတ်သားစရာကောင်းလို့စူပြနေတာပါဟုတ်ကဲ့သဘောပါဗျာမှတ်တော်ကြီးပြောတာဟုတ်တယ်ဗျာဟုတ်တယ်ဗျာဟုတ်များသမီးလေဆိုတာမိအောင်ပါကအရာဆိုရရစကတူလေပြောရဆိုရတူရဆေးဆိုတော့အမလေးပေါ်လိုက်တာဟဲ့ချစ်တဲ့သူများဘယ်သဘောထားကြည့်နိုင်ပါမလဲဗျာဟဲ့ကြည့်နေတယ်ဗျာ ကြည့်ရတယ်တော့လာရပြည့်တယ်ဗျာတက်ကတော့ကြောင်းသားရင်းမကြီးကိုဖြစ်ဖြစ်ကိုပစ္စည်းကိုကိုပရိသတ်ချက်ပါတော့ကျင်ကြတယ်ဆေးပါဦးလေးတို့ရေခိုင်ကြစမ်းပါရှင်တင်းရာ ကျွန်တော်တင်တော့မိတာသူ့ရင်ထဲကချစ်အပိဓမ္မာတစ်ခုအနုပညာကဝေမလို့တည်ပြီးတန်တရာဇာခန်းစီရောက်ွယ်ပါဝေဒနာပြဝေလီတစ်ခုကိုတော့ကမိမောက်ထိုးပြလိုက်တယ်လို့တော်ဆန်းမှာဗမာစကားကိုဗမာတွေနားလဲဗမာလူအေးစေးပြောစမ်းပါခင်ဗျားဘာဆိုလို့ရတယ်တဲ့တယ်ပြောလိုက်ဒီလိုလေးဗျာဟာချစ်ချင်းမိတာကိုတိုက်တာနိုင်တဲ့ဒကာကြီးလားရှိကြရင်ဝေဒနာအပူချိန်တစ်ထောက်900ရေတော်ပါတော့တော်ပါတော့ဒီစေးကြော
မမေရာရဲ့ပြန်ရောက်ခါတခြင်းဟာခင်ဗျားတို့ကျွန်တော်တို့လူတက္ကသိုလ်ကျောင်းတော်သားကြီးတွေလေမှာမေရီမုန်းတို့နိုရနိုပွင့်ရနိုလမ်းရနိုဒေရာကြီးတို့ဖြစ်မျိုးနဲ့စိုးထိတ်အငယ်တော့ကမုန်တိုင်းကျွေပြီဟောဗျာကိုရောကကျုပ်တဲ့တောင်ပူပြီးပေါက်နေပါရောလားဗျာမဘိဒာအခုရေးနေတဲ့စာဟာမဘိဒာစီကိုပထမဦးဆုံးမိတ်ဆက်စာအပါဝင်ဆိုရင်၆ဆောင်မြတ်ပြီမဘိဒာစာမွေးအောင်စင်းကိုစောင့်ရင်းမဘိဒာတယောက်ဘယ်မြို့ဘယ်ရွာဘယ်ဒေသတွေမှာကနေလာဆိုတဲ့သတင်းတွေကိုအောင်နားဆွရတာအမောပါမဘိဒာရဲ့သတင်းစာအစားဆုံးမှာမဘိဒာအကြောင်းချီးကျူးဝေဖန်ထားကြတဲ့စာမားတွေကိုမောင်ဖတဲ့အခါမှာကြည်ညူဘုံလောက်မဘိဒာညိတ်ပွဲမှာလူအုပ်ထင်းလို့မရအောင်ပြုဖြစ်ဖြစ်သွားတာဆိုတဲ့သတင်းတွေကြားပြန်တော့လေမဘိဒာအတွက်မောင်စိတ်ကူရပါတယ်ပြည်သူချစ်တဲ့မဘိဒာပါလားလို့မောင်ကျင်တဲ့မှာသဘောကျညက်တဲ့ဂုံမိတယ်လို့အုပ်တဲတဲဆွဲလန်းကြတယ်ဆိုတဲ့မောင်ကျင်တဲ့မှာမနာလိုစိတ်တီတစ်ခွားပါပေါ်လာတဲ့မဘိဒာအော်ကိုစောထွင်းရေလူပြကြီးတွေနဲ့မိရောင်အောင်မှာတော့ကနေတာကိုမောင်မကြည့်ရဲ့မကြည့်ဘူးရက်ပြီးမဘေတာမကပါနေတော့လားမဘေတာရေမောက်စီဘူးမဘေတာစားတဲ့ဆောင်မှမပြန်ပြီမဲ့မောင်ကတော့တလားတဲ့ဆောင်မှမရင်းနေမှာပါမဘေတာရေမဘေတာကိုချစ်တဲ့မောင်အော်ကိုစောထွင်းရေမဖြစ်တာအင်းကြီးနမပါဥကတရားနရားမဖြစ်တာကတပီနေအရက်ကံခံလို့ကိုကျော်စိနေကားပေါ်မှာဒူးဆင်းလာတယ်လားမောင်ဦးသူသူများဖြစ်နေမလားဟုတ်ပါပါသူလည်းဖြစ်မှာပါအေးဦးဆရာကိုကျော်စိနုလာလေတဲ့ထင်တယ်ဦးလေးဟောမောင်ကျော်စိနုပါလားလာဟိထိုင်ညထိုင်ညအတော်ပဲကွာဟောဒီမှာငါချောက်ပုံးနဲ့ရင်းလို့ညဆင်းနေမယ်ကွာဟိုထိုင်ရပါခွေးထိုင်ရပါထိုင်လေးတငယ်ဟိုရင်းလေးလေးစီထပ်ဖြစ်လိုက်ရုံသမီးရေထပ်သမီးပြောလာကြရလားဟင်အိုအင်းသမီးဖြောက်ခင်းလိုက်မယ်မင်းလေးအေးဟိုလက်ဖက်ချောက်ကလေးပါဩဟဲ့ရင်းနှီးအစ်စ်ဖြစ်ဖို့လက်ဖက်ချောက်ခတ်ဖို့ပြောတာသမီးရဲ့မိဘစိတ်တော်ကျွန်တော်စားပြီးသွားပြီဟုတ်တော့ဒုက္ခချလို့ဦးစပယ်ရှယ်ချန်ကအကျင့်ကြီးပဲပန်းမင်းနေပါလိမ့်နဲ့ဆိုတော့ဟောဟိုဒါကျွန်တော်တငယ်ချင်းနေပဲဝင်တော့ဆော့ထုံးပါဟေးဦးကလည်းပန်းမင်းဆိုင်ဟာကြီးရောမတ်ပေတာရောမှတ်ထားကြပေါ့ကျွန်တော်တငယ်ချင်းကိုစော့ထုတ်နေဟုတ်ကဲ့ဝမ်းသာပါတယ်ရှင်ကျွန်တော်လည်းဝမ်းသာပါတယ်မဟုတ်တော်တော်လေးအာတိကွာဘန်းနေပါလားဒီတိကွာဘန်းနေကဆန်းနေပါလားကြည်ကြည်ဦးစမေရှင်ဘာသာဘင်္ဂရတာလဲအဲ့အဲ့ဒါတွေဟိုမောင်ရေမနေ့ကမင်းမျိုးကယူလာတာလေစစ်ဘိုလ်လေးတယောက်ကလက်ဆောင်ပေးလိုက်တာပေါ့ကွဲ့ဟောကျော်စင်ကတိကွာဘန်းဝါဒနာပါတယ်ချင်းလေဘယ်နဲ့ပြောပါလိမ့်ဦးစမေရှင်တက်ကွာပါဆိုရင်တော့အယူအမူပြဟုတ်လားအမေဟောဟောနာကဘာမျိုးပါလဲဟုတ်ဘယ်နာပါလဲကွဲ့
ကြီးကလည်းဟိုနားလေဟိုနားကဟိုတုံးလေးတွေနဲ့ခြေကြတဲ့တက်ခွာပန်းလေးအသက်ကကြီးတော့မျက်စိမှုံနဲ့တငယ်ကြီးကဲမောင်ကျော်စင်းပန်းရနဲ့ကိုဦးလိုက်ပြမယ်လာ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 ဟိုကြီးကြီးလေးလိုက်ပြပါဦးလားမတိတာလေးတွေရှိရင်ကျွန်တော်နည်းနည်းမေးရင်ဟုတ်ကဲ့ဟုတ်ကဲ့မဘီရာအမေကပန်းဝါဒနာပါတယ်ထင်တယ်ဟုတ်ဟုတ်ကဲ့အမေကပန်းကိုလည်းချစ်ပါတယ်ဟုတ်လားပန်းမီစိုက်ကိုလည်းဝါဒနာပါပါတယ်ပန်းမီရလာလေးကပန်းမျိုးတွေစုပြီးရံငုံကိုပို့ရတာမို့အော်မဘီရာရံငုံမအိမ်ရှိတယ်နော်အိုးကျမတို့ကရံငုံကြီးပဲဟုတ်လားပညာရှာရှင်တို့ကမင်းကလေးကိုတက်လာရတာဟုတ်ကဲ့ကမယုတ်ကစကဲချမ်းမှာအိမ်ကြီးတူရှိရလေဟုတ်လားချမ်းလေးကတော့ပေတရာလောက်ပဲရှိသေးပါတယ်အမှန်တော့အမေကလေပန်းလေးတွေနဲ့ချမ်းနဲ့အတိတ်ကျငါးချီရှာမှာပဲကျမနောက်လိုက်နေလို့ရတာကိုဒါကြောင့်မဘီရာစီကိုအောင်စာရေးတဲ့အထက်မှာမဘီရာကိုအင်းဒီလုံးနဲ့နားစေခြင်းမီလို့ရေးထားတာပေါ့မဘီရာမဘီရာစီအောင်ရေးနေတဲ့စာတွေကိုမဘီရာရတယ်နော်ဟုတ်ဟုတ်ကဲ့ရရပါတယ်မဘီရာဘာဖြစ်လို့စာမပြန်တာလဲပြောစမ်းပါဦးဟင်ဘာဖြစ်လို့စာမပြန်တာလဲနောက်စီနာတွေကိုတော့မဘီရာတန်တရားမဖြစ်စေချင်ဘူးမဘီရာမဘီရာဟာမြေမှာမျောနေတဲ့ဗီရာပွင့်တို့တမျိုးဝင်တမျိုးထွက်နဲ့ကနေရမယ်စာမောက်ရင်မှာနားနေစေချင်ပါလေအဲ့ဒီတော့မှမဘီရာလဲသူစိတ်တန်းကြချမ်းလေးဝင်းနေနေရမှာပေါ့မဟုတ်ဘူးလားမဘီရာဟင်မဘီရာမဘီရာမောင်စကားတော့ပြန်ပြောဖို့ကောင်းပါလေဟမ်မဘီရာမဘီရာဟာမင်းမသားပါရှင်ဟုတ်ကဲ့ဦးနဲ့အိမ်နဲ့အတီတကြနားနေချင်ပါလေဟမ်ဦးစပယ်ရှင်နဲ့စာချုပ်ထားတာနှစ်နှစ်ကြာနေတယ်လေဟုတ်လားမဘီရာကိုဝင်ကားတော့ချုပ်ပေးထားတယ်ဝင်ဝင်နဲ့မဘီရာတို့စပယ်ချမ်းလေးကိုပြန်ပြေးရတယ်မဘီရာတို့မှာကတားမြင့်မြောက်သေးရပါကျန်ငွေကိုမကတော့ပဲမောင်ကစိတ်ဆက်မယ်ဆိုရင်ဟုတ်မဘီရာဒီငွေအကြောင်းကိုပြောတာကိုစောထူးစီကဤလိုစကားလာအောင်ချူပြောနေတာမှတ်ပါဘူးဝင်နေပါတယ်မဘီရာမောင်စိတ်ရင်းကိုတောင်မောင်ပြောနေတာပါမဘီရာငွေချူတယ်လို့စိတ်နဲ့တောင်မပြေမှာပါဘူးစေတနာကိုကျေးဇူးတင်ပါတယ်ကိုစောထူးရဲ့ကိစ္စမရှိပါဘူးမဘီရာစိတ်ဆက်မယ်ငွေကိုလေလက်မခံရခြင်းနဲ့မဘီရာပညာနဲ့ရှာလို့ရတဲ့ငွေနဲ့ပဲအမေကိုအိမ်လေးပေးချင်ပါတယ်လုံလဲလုံလောက်ပါတယ်စာချုပ်စီရင်လေလုပ်ထောင်မူရအောင်ပါပါအခုဟာကမဘီရာစာချုပ်အကြောင်းတွေကိုပဲမောင်ကိုဖြေးနေတာကိုမောင်သိကျင်တာကိုတော့မဘီရာမဖြေးသေးဘူးမောင်ကလည်းဒီတရားမဟုတ်ဟိုပြောင်းဒီပြောင်းနေဆိုတော့ညှောက်ဆုံးလို့ဆိုတာတိတ်မလွယ်ဘူးလေအဲ့ဒါကြောင့်မလို့အခုလို့ဆုံလို့ကိုမဘီရာဖြည့်ထုတ်ပေးပါမောင်လူကြီးဆောင်ရံနဲ့တောင်းယူမယ်နည်းနည်းဖြည့်ဖြည့်စဉ်းစားပါခွစောတော်မဘီရာဟာအမျိုးသမားပါအိုးအဲ့ဒီအမျိုးသမားတွေဘာတွေစကားတွေထဲ့မပြောစမ်းပါနဲ့မောင်နဲ့ညာပြရင်မဘီရာမကရင်ပြည်တာပဲတက္ကသိုလ်မြေမှာပထမဦးဆုံးမဘီရာတွေ့တဲ့နေ့ကပါဇက်ထက်ဆွဲလာတဲ့ဒီပါတီမမရဲ့တခြင်းကိုမောင်ပြန်ဒီနေ့အထိတင်းင်းကြီးနဲ့ဆိုးနေရတော့မယ်။ဟောအဲ့ဒီညကပွဲသိမ့်မှဆိုးတဲ့တခြင်းကိုကိုဆိုးထုံးမကြားလိုက်ဘူးလားယင်။ဟောဒါကတော့ကြားအောင်နေပဲကမလဲ။တနာတော်မှာတနာမိပါသေးတယ်မဘီရာရဲ့။မဘီရာစိတ်ထဲမှာမဘီရာကိုချစ်တယ်ဆိုတဲ့လူတွေရဲ့စကားကိုကြားရတာအဲ့ဒီမဘီရာတို့ဒန္နာကြီးကိုကြားရတယ်လို့မယုံတဝဲယုံတဝဲမှုပါဒါကဒန္တာကြီးမဟုတ်ပါဘူးမဘီရာတေခိတက်တည်တာပါမဟုတ်ပါဘူးမဘီရာအေးအေးစီစီစပြန်ရစီနော်ကုစောထုံYeah.
ောင်းရေး